ခုတစ်ခေါက်လဲကျွန်တော်တို့စစ်ကောင်စီရေးတက်ကနေပြီးစီရင်ဝင်လာတဲ့ဆရာကြီးတူကိုဖိတ်ခေါ်ထားပါတယ်။အဲသူကတော့လက်ရှိစစ်ကောင်စီရေးတက်မှရှိတဲ့စစ်သွင်းမိုးတွေအကြောင်းနဲ့ပတ်သက်ပြီးတော့မေးမြန်းသွားမယ်ပေါ့နော်။အာမင်္ဂလာပါကို။မင်္ဂလာပါညီလေး။ဟုတ်ကဲ့ဟုတ်ကဲ့။အဲပထမဆုံးကတော့ကိုကဒါအိန္ဒိယကကျွမ်းကျင်ပညာရှင်လို့ပြော။အဲဆိုတော့ပထမဆုံးကိုမိတ်ဆက်ပေးပါ။မင်္ဂလာပါ။ကျွန်တော်ရေးတက်ကအုပ်ဖွဲ့တဲ့ချက်ကြီးကိုလင်းပါ။ဟုတ်ဟုတ်ကို။အခုဘယ်ချိန်တော့ပါတက်သေးဆောက်ပါငယ်။2006ပေါ့ညီလေး2006 6လပါဟုတ်ဟုတ်ဟုတ်အဓိကကွယ်ကိုကိုဖိတ်ခေါ်ရတဲ့အကြောင်းရင်းကတော့အဲလက်ရှိစကားစကားတုံးနေရေတက်တင်မောတွေအကြောင်းအဲပြီးလို့ရှိရင်ကိုပြောတင်မောတွေအကြောင်းပြီးတော့ဒါအခုလက်ရှိစကားစကားလည်းဝယ်ယူထားတဲ့ဗာလဲရင်ကုန်တင်မောရင်ကုန်တင်မောအဆုတ်ကြီးအဆုတ်ကြီးအဲအကြောင်းတွေကျွန်တော်မေးမယ်ပေါ့နော်အဲပထမဆုံးကတော့အဲ့ဒါတွေမမေးခင်ပေါ့နော်အခုလက်ရှိစကားစအနေနဲ့ရခိုင်ပြည်နယ်တွေကတိုက်ပွဲတွေမှာအုံပြုနေတဲ့ရေတက်တွေအကြောင်းပေါ့နော်အဲအကြောင်းလေးကျွန်တော်နည်းနည်းမေးလိုက်မယ်အဲဆိုတော့လက်ရှိရခိုင်မှာကရခိုင်တက်တော် AA နဲ့စကားစနဲ့တိုက်ပွဲဖြစ်နေတယ်တိုက်ပွဲဖြစ်နေတော့စစ်ကောင်စီအနေနဲ့ရခိုင်မှာစစ်သင်္ဘောတွေဘယ်လိုပုံစံမျိုးတွေအုံပြုလေးရှိကြရလို့ကိုမြင်လဲရခိုင်ကစစ်သင်္ဘောတွေကိုသူတို့ကရိတ်ခါထောက်ပံ့တာတွေနောက်တရံနဲ့တနေရရွှေ့ပြောင်းတာတွေအဲစစ်သင်္ဘောတွေဆိုရင်တို့ဟိုတာဝေးပြည်တွေနဲ့ချင်းချောက်တာပေါ့အာအဲ့လိုမျိုးတွေအသုံးများတယ်ဒီသင်္ဘောတွေကဟိုလုံုံရင်းနဲ့အင်အားနည်းတယ်ညီလေးကအဆောင်လျှောက်လည်းနည်းတယ်ဒါတို့အခုနောက်ပိုင်းမှာတနတ်ထုတ်ပေးရင်တော့မပြောတတ်ဘူးဒါဟိုတို့ကမြုပ်သွားတဲ့ရခိုင်ရသင်္ဘောမှာဆိုရင်တို့တထဲမှာနေခဲ့တော့ညီလေးတယောက်လည်းပါသွားတယ်လို့ပြောတယ်တင်မောမှာညီလေးကအဓိကဆိုရင်အပိုင်း၃ပိုင်းရှိတယ်။သူကဦးရယ်၊ဦးပိုင်းအလဲပိုင်းပဲ့ပိုင်းပေါ့။ဦးလည်းပဲ၃ပိုင်းရှိတယ်။ဦးပိုင်းမှာကဒါကတို့တင်မောတစည်းနဲ့တစည်းဖွဲ့စည်းပုံချင်းမတူဘူး။ဦးပိုင်းမှာဆိုရင်အများသောအားဖြင့်ဒါလက်နက်ခဲရန်ထားတယ်။တချို့တင်မောတွေမှာဆိုရင်ဒါရေချိုတန့်နေရှိတယ်။ဒါပဲ့ပိုင်းမှာကတို့ပဲ့ပိုင်းဆိုရင်ဒါစက်ခန်းပေါ့။အောက်မှာဆိုရင်စက်ခန်းရှိတယ်။ဒါစီတူလောင်ထားတဲ့တန့်နေရှိတယ်။နောက်အလဲပိုင်းမှာသူကပဲ့စင်ရှိတယ်။အဲ့ပဲ့စင်ကတော့မိန်မယ်။မိန်မယ်။ညီလေးအဲ့ကောင်ဖြိုနိုင်ရတာတင်မောစီလုံးရပြီ။အော်အဓိကတိုက်ခိုက်မယ်ဆိုရင်အဲ့နေရာကြီးပေါ့နော်။ဟုတ်အဓိကတခြားမဟုတ်ပါဘူး။တလောကကျွန်တော်တို့ဒီဖက်ဒရယ်ဝင်းတို့ပါလို့ဆိုလို့ရင်ဒါဒီရင်းအယူပါပေါ့စစ်သင်္ဘောတွေကိုတိုက်ခိုက်ဖို့အတွက်ဒါဟိုမိုင်းတွေပါတွေလုံနေတာကြီးရှိတယ်ပေါ့နော်။အဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအကူအမြင်ပေါ့နော်။အဘလို့အရာတွေကအားနည်းချက်တွေရှိနိုင်လဲ။ဆက်ကဆောက်ဘလို့မျိုးတိုက်ဟိုဘလို့ဆက်ကဆောက်စစ်သင်္ဘောတွေကိုဘလိုမျိုးတိုက်ခိုက်တင်လဲပေါ့เนาะနောက်ပြီးတော့အားနေချက်အာတာချက်တွေပေါ့တင်မောတွေကဘလိုမျိုးကြည့်လို့ရလဲပေါ့เนาะတင်မောတွေကဘလိုကြည့်လို့ရလဲဆိုရင်အခုကအခုနောက်ပိုင်းတင်မောတွေမှာစနစ်တွေကအစ်မြင့်လာတယ်။အစ်မြင့်လာတော့ဘာတွေဖြစ်လာလဲဆိုတော့ဒါငါးဖန်းတာအစဆိုနာနဲ့ဖန်းတဲ့ဟာတွေဖြစ်လာဆိုလာနဲ့ဖန်းတာသူကဆိုနာဆိုတာဒီ sound system ပေါ့အတန်လှိုင်းနဲ့သူကအတန်လှိုင်းကိုတွန့်လိုက်တဲ့ညီလေးကအရှိမဘာရှိလဲငါးရှိလားအမသေးတောင်ရှိလားအဲ့ဒီဟာကိုပြန်ခွဲပြီးတော့မှသူတို့ကဒါပြန်အသုံးချတာပေါ့အဲ့တော့ Federal Wing ကနေပြီးတော့ဟိုလွှတ်လိုက်မယ်ဆိုရင်လေသူတို့ဆိုနာမှာသွားမိရင်အဆင်မပြေဘူးအဲ့တော့သူတို့မလုပ်မလဲဆိုတော့ဟိုဘက်ကဂျိုတိနေပြီအဲ့တော့ဒီဆိုနာကြီးကိုဘယ်လိုရှောင်ရမလဲဆိုတော့ငနေစဉ်းစားတယ်နည်းဟောအဲ့ဒါကြတော့အခုကြင်ညာပေးနိုင်တာရှိလားအဲ့ဒါကြတော့ညီလေးဘာလို့အတူယူလဲဆိုရင်ဟိုရင်ကုန်သင်္ဘောမှာအသုံးပြုထားတဲ့နည်းကိုပဲအတူယူဖို့အကြံပေးခြင်းနော်ရင်ကုန်သင်္ဘောကဘာလုပ်ထားလဲဆိုရင်သူကတစည်းလုံး rubber အုပ်ထားတဲ့အခါကျတော့ sonar ကနေထုတ်လိုက်တဲ့လှိုင်းကိုဒီဘက်ကပြန်မကန်ပြီးတော့အဲ့တော့လှိုင်းကပျောက်သွားတယ်ပေါ့ဟိုဘက်ကလည်းပြန်ဖမ်းလို့မရတော့ဟုတ်ဟုတ်အဲ့ဒီစနစ်ကတော့တတော်အန္တရာယ်ကြီးမယ်လို့ထင်နောက်သူတို့မှာဘာစနစ်ပါလဲဆိုတော့ fire fighting စနစ်ပါတယ် fire fighting စနစ်ကအဲသူကအောက်ကနေ remote နဲ့ကိုလိုတဲ့ဘက်ကိုလှည့်ပြီးရေဖြန်းလို့ရတယ်အော်ဒါပဲဒါတော့ဗမာပြည်ကထုတ်တာပေါ့နော်အဲဒါမိတ်ရင်မြန်မာတွေပေါ့အော်အဲ့လိုလည်းရှိသေးတယ်မြန်မာပြည်ကထုတ်တာအဲ့ဆက်မြန်မာပြည်ကထုတ်တာဗာတင်မောရှိသေးဒါတွေပဲရှိတယ်ဗာညီလေးထုတ်တယ်ဆိုတော့လည်းတို့တင်မောအခွန်တော့ပဲထုတ်နိုင်တာဟာဒါကျန်တဲ့နီးပညာပိုင်းတွေအင်ဂျင်ပိုင်းတွေကတခြားနိုင်ငံတွေကိုပဲအားကိုးရတာတင်မောတစ်စီးရဲ့အင်အားတော့တတ်မှတ်ချက်မရှိဘူးညီလေးသူစစ်ရင်မျိုးစားပေါ်မူတည်ပြီးတော့အင်အားတတ်မှတ်ချက်กว่าတယ်ဟုတ်အဓိကအသင်းမို့ဆိုတင်းမောတွေအကြောက်ဆုံးကရေလန်းကျောင်းမှာကြားပိုက်
จ้าไปอ๋องาพันไปดิบาบาบาจังจ้าไปโหลขอเลยตัวอ่ะบาจังเลยสรเอาไอ้จ้าไปเนี่ยอนาคตปังกาเนี่ยปัดตัวไอ้ดิบางชื่อไม่เอาดอกอ๋อไอ้ชื่อไม่ได้ขาจ้ะไอ้เบี้ยเนี่ยญะบุญญะไปติดแต่ขาမျိုးนี่บาเลยสรดิกองนี่นาราบ่อ๋อถ้าอดิก็จ้องซ้อมมาตัวอ่ะไปဟုတ်ๆๆနောက်တစ်ခုကဒီသင်္ဘောတစည်းပြတ်သွားပြီဆိုရင်ဒီကောင်တွေအနည်းဆုံးတော့စီခိုးလို့မရတော့ဘူးပေါ့ဟုတ်ဟမ်ဒါတော်လိုင်းဘက်ကလည်းဒီလိုတစည်းကိုဖျက်ဆီးနိုင်အများကြီးအကျိုးများရှိတယ်ဒီကသူတို့ရိတ်ခါတို့ခက်ခဲဖြစ်သွားတယ်နောက်တစ်ခုနဲ့တစ်ခုအကူပြောင်းမှာဒီကောင်တွေခက်ခဲအများကြီးဖြစ်သွားတော့နောက်အကူလို့ရှိတဲ့အချိန်တော့မိုးရင်းဆိုရင်မလှုပ်ရှားတာများတယ်မလှုပ်ရှားဘူးဘာကြောင့်မလှုပ်ရှားလဲဆိုတော့သင်္ဘော10စည်းမှာ9စည်းလောက်ကစီမရှိလို့စီမရှိလို့ဘာလို့မရှိလဲအမေကြီးအဲ့ဒါထုတ်ရောက်လာလို့အဲ့လိုပေါ့အဲ့တော့မိုးရင်းကြရင်ရေထက်ကပူစရာသိမ့်မရှိဘူးဒါပေမဲ့သင်္ဘောတွေကိုဒီတိုင်းထားပြီးတော့ဒီသင်္ဘောကခရူတွေကိုတခြားနေရာမှာလှည့်သုံးထားရင်လည်းသုံးထားနိုင်တယ်အားနည်းချက်အားသာချက်ကကြီးနေရေလမ်းကြောင်းကိုသုံးရင်တော့သုံးတဲ့သူတို့သင်္ဘောတွေအတွက်ကိုသိပူစရာတော့မရှိဘူးမရှိဘူးဆိုတာကသင်္ဘောတွေကနှစ်တည်းလည်းတော်တော်ကြာနေပြီနောက်ခံနိုင်ရည်လည်းဟိုမကောင်းတော့ဘူးမကောင်းတော့ဆိုတော့သူတို့ဘက်ကနေပြီးတော့တင်းမောပေါ်နေဂန်းပြင်းတော်မှာဒါတင်းမောရဲ့တန်ပြားတွေရဲ့ကြန့်ခိုင်မှုတွေကသိမကောင်းတော့ဘူး။အဲ့လိုလေးတော့ရှိတယ်။ဟိုတော်လှန်ရေးအင်အားစုဘက်ကနေပြီးတော့ဖိဖိစီစီတိုက်နိုင်ရင်တော့စစ်တင်းမောကသိပြဿနာမရှိဘူး။စစ်တင်းမောတွေကိုတိုက်မယ်ဆိုရင်အဓိကပဲ့စင်ပဲ့စင်ကိုမိမိရဲ့အတိုက်ပြီးရင်စက်ခန်းရှိတဲ့ပဲ့ပိုင်းစက်ခန်းရှိတဲ့ပဲ့ပိုင်းကိုဘာလို့တိုက်ခိုင်းလဲဆိုတော့စက္ကန်းကအင်ဂျင်ကသူကစီနေဟုတ်အဲ့တော့ဒီဇယ်လိုင်းရှိတယ်တချို့အင်ဂျင်တွေဆိုရင်ဓာတ်စီတွေရှိတယ်အဲ့ကြတော့သူကသင်းမောတစ်စီးလုံးမှာလဲသူကစီလိုင်းနေဖြန့်လာတယ်ထိရတယ်ပွင့်အဲ့တော့ထိရတယ်တစ်စီးလုံးကုန်အော်အဲ့လိုအခြေအနေမျိုးရှိတယ်အဲ့လိုအခြေအနေရှိတယ်